ပြီးတော့ဘာမီစကိုအနိုင်ရပါစေလို့ဆက်လက်ပြီးဆူတောင်းရင်းနဲ့ပဲကျွန်တော်ဂိမ်းနံပါတ်2ကိုဆက်လက်ပြီးအပီးလိုက်ကြရအောင်ဗျာ။ကဲရှယ်ရိုးရဲ့ဂလူတွေပါကျွန်တော်ရှေ့ကဂိမ်းပေါ်မှာတော့ပြတော့ပြခဲ့ရပါတော့။ရက်စပါဘန်နဲ့ထွက်လာမလားပြန်တော့ကြည့်ရမယ်။အဲစတေ့ချ်ကိုလည်းသူတို့နေဝင်ဝင်ကတော့ဆက်မပြီးတော့ဘူးဗျာ။ဆိုတော့လက်ရှိမှာတော့ဝင်ဝင်နဲ့လိုလံဖြစ်တဲ
team ma pyan mi win yauk la de atai na tuk ma de ge le game number 1 ma akang song performance a ni de thap pye lop ya ga de eh ba ri ma pu pye ti ta si ga le so glue shi ya ni win da ne naw ka nigo wa tan pye lite da bi da glue ne di shadow ne nigo ne bo no energy erosion ni di glue ye slan slan pat pat le ni ne ai combo le ni ya game number 1 ma lo de ge u kaung wa ga de ba no pye lo blin tu ye position ni hu pye de ge u kaung ga de lina ye backup pye mu de ge u kaung ga de da stick ka ro da pyo ni ya ma lo da ดาวช่องกูนัวอถ่องนี้เนี่ยเกมนัมเบอร์1อ่ะรอซ่อปะตัวแกอ่ะปะเนาะเออเกมนัมเบอร์2มาแลไอ้เกมนัมเบอร์1เนี่ยปုံစံ4ดิอไตเมย์เสร็จแล้วพี่รอยုံปะจูซาเนาะลงว่าตีๆจ๊ะๆเนี่ยซ่อปะနိုင်อุ้มเลยสนเนาะเกมทูมาแลอีซี่โกอินแทบพี่รอต้อนနိုင်อุ้มเลยโลทีมมาเลยไอ้เอ็มเดอะพาวเวอร์ไลท์แอนด์คอนเนี่ยจอยนี่ไปซะพี่รอยูเจนามิวรู้รอม้าတော့ม้าดิจอยน์ออนไลน์ดิจอยน์แจงกะลาบาญาเราเปลี่ยนพี่ร
objective jungler ဆိုတော့ပြည့်တဲ့စစ်တဲ့ jungler ရပို့ပြီးတော့အားသာနေရဆိုရင်အနေထားမျိုးတွေကျွန်တော်တွတ်တွေ့ရတယ်ပေါ့နော်အဲ့တော့ကြောင့်တော့ဒါလေကန်ကိုတော့သူတို့ join လေးများစပြီးတော့ပေးရမှာဒါ join ဘမ်းမှုတော်တော်များမယ်လို့ဆိုရင်ကျွန်တော်မတန်ဘူးလေဒီကမတူပြန်ပြီးတော့ထင်းရမယ်ကောင်းလေကျွန်တော်တက်တက်ထုတ်နေရအောင်မယ်ဗျာအဲ့တော့အာယုံနောက်တယ်အဲ့တော့ဘမ်းလိုက်တာဗျာအကောင်ဆုံးပဲအဲ့တော့ join ထွက်မြန်မာတင်းဖက်စ်ပစ်ယူထားရဟီရိုတကောင်တလေတကင်းပြန်ပြီးဖက်စ်ပစ်တော့ပြန်ကောက်လိုက်ပြီဗျအဲ့တော့မှာအင်ဂျလာပြန်ပေးလိုက်ရအဲ့တော့မှာမထင်မှတ်ထားတဲ့ဒရက်ဖင်ဟီရိုတကောင်တော့ကျွန်တော်စပြီးတော့ပေးလိုက်ရပြီအဲ့တော့မှာကျွန်တော်နေနေရလေဘလိုမျိုးဒရက်ဖင်နေပြန်ပြီးထုတ်မှာလဲဖယ်ရင်အားလုံးဒါမှမဟုတ်ရင်အားလုံးဘရူနိုပေါ့နော်ဒါရင်တော့ကျွန်တော်ကြံတော့ကြအောင်မယ်ဗျာလက်တ
lame, twelve hour shitty. Namale, Alo, Sakri, Alo, Yamadori, Basha, where you arrive? Angel Basha, twelve, a page in a chin, and you look Yolu Yadu. Jenny, Jang Lame, and Jenoda, Martis Net, Basha Lobetian or Azuro, through Savio, you tell it. Okay, no, the Padinole, a shame, my one, Kingdom of Women, the Dura Vasia, Piemi Jura, or Vasia Angel, as we're pulling through my page, and with a Nicola Deep Wemar, or Vasia Little Piemi, or Kayam, Namasa Dip, a diga, Sadip, no, stick me near a deep woman, too, the Gayo, Dashia, Divine, a Mian, Mansion, big STR, and need a machine, a matchman, a couple of machines, but do not call the back at Kula, you know, you went to step damage down, Manevia, do Piemi up to Nime, one way, no Baru, the woman Piemi Ben Habir, so Jali, Chiam. လောဒတ်ပတ်တင်းနေနေတော့ကျွန်တော်အားလုံးမာတစ်တွေကိုပြန်တော့ထုတ်တာဒါတော့ပုံမှန်ပါပဲကျွန်တော်ဒါအက်စတန်ထဲမှာရှိနေခဲ့တဲ့ဟီးရိုးတွေပဲသူတို့ဒါတင်ရမဲ့ချင်းတွေမျိုးတွေတော့ပြောရမှာပေါ့နော်ဆိုတော့အေးစ်ဘီလင်းဖြစ်ဖို့တော့မရဘူးခမလေးဒါဖရမ်မစ္စတာစပြီးတော့ပြလိုက်ပါဒါဒီနားကပြန်ပန်းလိုက်မယ်ဆိုရင်အင်ဂျင်နီယာတော်လေးတော့အဆင်ပြေသွားလို့ကျွန်တော်ပြောရမှာပဲအင်ဂျင်လ
ီနက်သရန်နေပါပြန်လို့ရတယ်အားလီမှာလည်းတာလို့ခံစားရတဲ့ဗလန်တီနာလေးဘန်းထားပြီမယ်ဆိုရင်တော်တော်လေးတော့အဆင်ပြေမယ်ဗျဟိုဘက်ကဗလန်တီနာယူလိုက်မယ်ဆိုရင်တော့မန်တိုင်းပြောမယ်ဆိုရင်တော့သူတို့ဘက်ကလည်းအရင်ဒေါ်ဝကြီးရနေထားတော့ရှိရှိသွားရယ်ပဲเนาะဒါပေမဲ့လည်းပဲပို့ပြီးတော့တေချောင်းတော့ဖရာမစ်တို့ဘာလို့ပါနေဆိုရဲအနေထားမှာတော့ဗလန်တီနာကိုတော့လုံးဝဘန်းနေတစ်ခုအနေနဲ့ဘန်းမိတာပြီးတော့မဘန်းလို့လည်းမရဘူးဖရာမစ်ပါတယ်ဗလန်တီနာဘန်းကိုဘန်းတယ်ဗလန်တီနာဘန်းထားတဲ့ကောင်မှဖရာမစ်ပြန်ပြီးပေးဒါမှမဟုတ်ဖရာမစ်ပြန်တော့ဗလန်တီနာဘန်းကိုဘန်းတယ်ဟီးလိုတကောင်ဗျရက်စပါဘန်လေးတော့ဒါကျွန်တော်တို့ share လုပ်တဲ့ glue ကိုရလိုက်တယ်ပေါ့နော်အဲ့တော့ share လို့နေနောက်ထပ်တစ်ကောင်ထပ်ပြီးတော့ကျွန်တော်တို့ပြသဖို့လိုတယ်ဟုတ်တယ်ဒီကြားတစ်ခုကတော့တို့အနေနဲ့ဒါ game 1တုန်းက share လို့ရအကောင်းဆုံး hero ကိုပေးခဲ့ပြီပဲဒီပွဲမှာတော့ထပ်ပေးဖို့တော့မရှိတော့ဘူးဗျအားလုံး ESP ဖြစ်ဖို့များတဲ့ game view လို့ကျွန်တော်တို့ပြောရကျွန်တော်ကတော့လေ Angela နဲ့ Roma တော့ဖြစ်နိုင်သေးတယ်ဟုတ်တယ်ကျွန်တော်ကအခုလက်ရှိနောက်ထပ်မြန်မာသင်းရဲ့ ban လေးတစ်ခု Maxman တစ်ကောင်တော့ထပ် ban စေချင်တယ်
Stin net, no one, Brody, Asia Brody, Kalak, Kalak, the Jenny. What am I like? Oh, Tigaro, Faziaro Baru, Faziaro Baru, Pani is where need out to Kuma, Jaro, Ladiaro show with you, Makanana, and I'm near Puri Maganesa, to Puvi Tizazi, a Chattachepe. Every time Faziaro, you count to our Mehiro de Gongo, with Chenime, Lilia, so it makes the Gongo, Piambio Panabi, Lilia, bless you by the power to rope, who pan by Malue, Edgushi as well, Gongo, Panaro. အမေတို့တစ်ခါတည်းပဲဒါဗီဂျီနီနဲ့ဖြတ်ထားရဆိုလီနာနဲ့ကျွန်တော်တို့ဒါတကယ်ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်စတေ့ချ်လို့ပေါ့ပြန်ပြီးတော့ကန်နေချင်းမှာလီလီယာရှော့ဝိပြပါလေအရင်ကျွန်တော်တို့ကမ်းမန့်နေထားပြီးတော့မဟုတ်တော့ဘူးပြဆိုတော့ဒါစတေ့ကိုသူတို့နည်းနည်းပြန်ပြီးတော့ဒါစင်ကဒမ်းမေ့ချ်တွေလာပြန်ကစားချင်တယ်ဆိုပေမဲ့စတေ့ချ်ကတော့ကောင်းကောင်းဝိပဲကျွန်တော်တို
ဒီ offline အတွက်ပဲပေါ့နော်နည်းနည်းလေးပြင်ပြီးကြည့်ရအောင်မိကူတော့ကျွန်တော်တို့ကကယ်နီဒါလေးကိုပို့ပြီးသဘောကျမယ် sweetness အားလုံးကျွန်တော်လိမ့်တောင်မယ်ဆော့မယ်အဓိကကျွန်တော် carbon နဲ့ shadow နှစ်ယောက်သွားပြီးကြည့်မယ်ဆိုရင် shadow က traditional traditional asp လေးနာတော့ကျွန်တော်ပြောရမယ်ပေါ့နော် damage taken နဲ့တစ်ဖက်ကဒီ backline ကိုနှောက်တယ်ဆိုတဲ့ပုံစံမျိုးကသူကပို့ပြီးတော့ဥစားပေးတယ်အဲ carbon ကကြောင့်လည်း damage ပို့ပြီးတော့ပေးတဲ့ modern asp လေးနာဘက်ကိုပို့ပြီးတော့သွားတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုချိန်ဒီမှာလက်ရှိတော့ရှေ့ကကျွန်တော်တို့ brand နဲ့ဆော့ခဲ့တဲ့ပွဲမှာလည်း uniqueness တွေပါတယ်ကျွန်တော်တို့ all of us uniqueness ဆိုတဲ့ landing phase မျိုးသူတို့ဖန်တီးပေးခဲ့သေးရဆိုတော့ကောင်းတယ်ပြီးတော့ uniqueness ပြန်ပြီးတော့ယူလိုက်တာကောင်းတယ်ဘာလို့လဲဆိုတော့ uniqueness မယူဘူးဆိုဘိုးဘက်ကအားလုံးမစ်ထွက်ပြီးတော့ uniqueness offline ဆိုရင်လေ uniqueness angela ဆိုတဲ့ကွန်ဘိုကြီးတွေကျွန်တော်ပြန်ပြီးတော့ခံရနိုင်ချေရှိတယ်အဲ့တော့ကြောင့်မို့ uniqueness ကဒီပွဲမှာတကယ်ကိုကောင်းမွန်တဲ့ pick တစ်ခုအနေနဲ့ရှိနေတယ်လို့ပြောလို့တော့ရရပြန်နော်ကျွန်တော်ကတော့နည်းနည်း last break နဲ့ပြီးတော့ဆိုတော့ပြန်ထွက်လာတယ်ဒါပေမဲ့ရေတော့ကြောက်မလားအားလုံးမစ်ပို့ထားမစ်ပို့ထားတာတိတ်သားပြန်ယူလာတာနော်ကျွန်တော်တော်တည်းတယ်ကျွန်တော်တို့အင်ဂျင်ဒီ uniqueness ကြီးကောက်ပစ်ထားလိုက်လို့ပြန်နော်ဘာလို့လဲဆိုရင် uniqueness b2 နဲ့ဆိုရင်တော့ကျွန်တော်ဖမ်းရတာရန်ခက်ခဲသွားနိုင်တယ်အဲ့ဒီမှာ b2 damage အရန်ထွက်လာရင်လည်းပို့ပြီးဆိုးသွားနိုင်တယ်ပဲဒါပေမဲ့ဒီပွဲမှာတော့ကျွန်တော်တို့အဲကျွန်တော်တို့ဒီ tracer နဲ့ angela pick လေးရတယ်တော်တော်လေးချမ်းတဲ့အနေထားမှာတော့ရှိရပြန်နော်အဲ့တော့အဲ့ pick ဒီကိုပြန်ပြီးဖြတ်နိုင်မယ် pick လေး ruby တွေပါရင်ပဲပြန်ဖြတ်မယ်ဒီက main node နဲ့တော့နည်းနည်းလေးလမ်းရတယ်ပြတစ်ဖက်ကကျွန်တော် tracer နဲ့အားလုံးနဲ့အဲ့လိုမျိုး uniqueness နဲ့နှစ်ပွဲလောက်ပါနေတဲ့အချိန်မှာကိုယ့်ဘက်ကတော့ကျွန်တော် stand by အရင်မပါသေးဘူး slow လောက်ပဲနည်းနည်းပါနေရဲ့အနေထားမျိုးလို့ပြောရမယ်ပေါ့နော်အားလုံးနဲ့ ruby ruby ဒီလဲ blink ရဲ့အကောင်းဆုံးဟီးရိုးဖြစ်နေရမျိုးကျွန်တော်သွားပြီးတွေ့ရမယ်ဆိုပေမဲ့ tiger ဒါကျွန်တော်တို့ဒီ m5 မှာလုံးဝတွေ့မြင်နေရတဲ့ flicker evolution တွဲလုံးတွေကိုတော့ burmese ghouls အနေနဲ့ဒီ game 2မှာတပြာဘူတော့ရှိနေခဲ့ပါပြီဟုတ်ပါရဲ့အဲ့တော့ tiger ရဲ့ပွဲဖြစ်မှာဆိုတော့ဒါ key point ပြန်ပြီးရွေးချယ်ထားတဲ့ပွဲလေးတွေပါလေးတွေတော့ရှိခဲ့ဘူးလေဒါပေမဲ့အဲ့ပွဲမှာတော့ဒါသူတို့တင်းနေနေလည်းအရင်တာနေတာဖြစ်တဲ့အတွက်ကြောင့်မလို့ tiger ရဲ့ performance အပြည့်ကိုတော့ကျွန်တော်အများကြီးတော့မြင်တွေ့ခွင့်တော့မရခဲ့ဘူးအဲ့တော့ဒီလိုမျိုး Burmese ကိုရဲ့အတင်းတကယ်ကိုလိုအပ်နေတဲ့ပွဲတစ်ပွဲမှာပြန်ပြီးရောက်ရှိနေခဲ့တဲ့ tiger ရဲ့ pick မှာတော့ဒီ tiger ရဲ့ pick က Burmese ကိုပေါ်မှာဘလောက်ထိပြန်ပြီးလှုပ်ပြနိုင်ဦးမှာလဲ combo pick နေနဲ့ combo spare နေနဲ့ပြန်ပြီးကြည့်မယ်ဆိုလဲ tiger ရဲ့ evolution မှာဒီဘက်က Burmese ကို Goldbuster ပြန်ပြီးမှုတ်တာတွေเนาะသူရဲ့ဒီနေတဲ့ဒီ score ကပဲဆက်လက်ပြီးတော့အနံယူသွားမလားဆိုတော့ကျွန်တော်တို့အားလုံးပဲအားပေးရင်းနဲ့အတူကြည့်ရှုလိုက်ရအောင်ဗျာဟုတ်ပါတယ်ဒီပွဲစဉ်လေးကိုတော့ကျွန်တော် kiss kick နဲ့ဒီပဲကျွန်တော် D1 တို့ကနေပြီးတော့တက်ဆက်ပြီးတော့မှာဖြစ်ပါတယ် game number 2ပါအဲ့တော့ဒီပွဲမှာတော့အဲတစ်ဖက်ကိုလည်းဒီ Angela Vasia UNS တွေပါပြီးမပေးချင်တဲ့အနေထားတစ်ခုမှာ Nico Vasia ပြန်ပြီးရွေးချယ်ပေးထားပါတယ်မြန်မာတော့ Lena အနေနဲ့သူ့ရဲ့ signature hero တစ်ကောင်ဖြစ်တဲ့ Framis ကိုပြန်ပြီးတော့ဒါဒီပွဲမှာအသုံးပြုခွင့်ရထားတယ် Blink အဲဒီတစ်ခေါက်မှာတော့ Blink နေနေပေါ့နော်သူ့ရဲ့ဒီ Tiger ရဲ့ဘလောက်တိကောင်းကောင်းမွန်မွန်ပြန်ပြီးတော့ဒီဆွဲတာတွေခေါ်တာတွေသူ့ဒီ Flicker Invocation တွေဘလောက်တိအကောင်းမွန်မွန်ပြန်ပြီးအသုံးပြနိုင်မလဲဆိုတော့ချက်ကြည့်ရမယ်ပြီးတော့မာတင်ခုနက game number 1မှာ first pick ယူခဲ့တဲ့ Angela ကိုတစ်ဖက်အသင်းကိုပြန်ပြီးပေးထားတဲ့အနေထားတစ်ခုမှာတစ်ဖက်ဒီလေတကန်းအနေနဲ့လည်းဘာတွေပြင်ပြီးလုတ်ပြနိုင်မလဲဆိုတာလေတစ်ချက်တော့ဆက်ပြီးစောင့်ကြည့်အောင်ပဲဗျ။အားလေးပါခဲ့တစ်ဖက်ကဒါကျွန်တော်လေကန်းအနေနဲ့နည်းနည်းဂျန်ကမွန်စတာလေးဆဆားနေတဲ့အနေထားမျိုးကိုသွားပြီးတွေ့ရမယ်ဗျ။တစ်ဖက်ကတော့နီကိုအနေနဲ့ဘာရှာဖြစ်တဲ့သူ့မှာလည်းအဲ့လိုမျိုးခွန်ကားချက်ဘလက်စ်တွေပါတယ်။သူ့အနေနဲ့ဒါစီသဟန်ထားတွေပါတယ်။ဗိုက်တယ်လီတီလည်းပါတယ်ဆိုတော့နည်းနည်းဖမ်မစ်ဘစ်သွားပြီးယူရတဲ့အခြေအနေမျိုးမှာတော်တော်လေးတော့အဆင်ပြေတယ်။တစ်ဖက်ကတော့ဒါဘီဘစ်အနေနဲ့ဘီဒွစ်ဖြစ်နေတဲ့အတွက်လိန်နီမတ်ချ်မှာတော့စတေ့ချ်ကိုအရင်နောက်ကျနေရပြီးတော့မဟုတ်ဘူးဗျ။ဆိုတော့အေးနောက်ဆုံးတစ်ချက်မှာတော့ဒီကိုပြင်ပြီးရရှိသွားခဲ့တဲ့အခြေအနေတစ်ခုမှာတော့ရှယ်ဒိုအာလီဂိမ်းတိုင်ပင်တစ်ခုဖြစ်နေတဲ့အတွက်အရင်ရောလိန်ကတင်လုပ်လို့တော့မရသေးဘူးဗျ။နောက်ပိုင်းမှာတော့မီဂါတဝါနဲ့ဒီ second tower ကြီးကြားထဲမှာသူ့အနေနဲ့သွားပြီးလိန်ကပေးမယ်ဆိုရင်တော့ space တွေအများကြီး Burmese Ghouls အနေနဲ့ပြင်ရဖို့တော့ရှိပါလိမ့်မယ်။ first tower လေးကတော့မချခင်ပေါ်တော့မယ်ဆိုရဲ့အတိုင်းအတာတစ်ခုမှာတော့ဒါမင်းမှာတော့နည်းနည်းလေးစပြီးတော့ဒီဂိမ်းမှာတော့ဒီဂိမ်းနဲ့မတူးမှာတော့နော်အာလီဂိမ်းမှာကနေကစပတယ်လေးနဲ့စပြီးဖြစ်ချင်နေ။ဒါပေမဲ့လောလောဆယ်အပေါ်မှာတော့ stick ကတော့ဖုံးစံအတိုင်းပဲ ACC ပဲနော်။ဟို aggressive ဖြစ်တဲ့ stage အနေနဲ့ရောစတင်ပြီးရဲ့ Burmese Ghouls ကိုသူ့နဲ့ landing phase မှာဦးဆောင်ထားပြီးလို့ကျွန်တော်တို့ပြောရမယ်။မင်းကြီးကောင်ဆက်လုပ်ထားခဲ့တဲ့ Burmese အနေနဲ့အရင်ကတော့မလွယ်သေးဘူးဗျ။ Holy shot ကို stage နောက်ရှော့လိုက်ကန်
ရင်နောက်က damage ဒီအောက်မှာတော့ Beatrice အနေနဲ့အားလေးမှာတော့စပြီးတော့ရုံးကန်နေရပြီ။တစ်ဖက်မှာလည်း data position ရတော့ Zora နဲ့စပြီးတော့ try နေရဆိုမဲ့ Nico တတိုးလေးပဲဒီရှေ့မှာတော့ Shadow အနေနဲ့ target vision နဲ့ပြလာခဲ့တဲ့ချိန်ကဒီမှာလည်းလေကုံမှုတော့များနေခဲ့ကတော့ trace တော့ဖနေဆိုမှာ2 man Zora ပြန်ပြီးချိန်နေခဲ့ခဲ့အော် Zora နဲ့ first target ပြန်လို့ရ Martin Borgo က3စင်း damage ပြအထုမှာ Lina တန်းပရဲနဲ့မှာ Shadow ပြန်တော့ပြေးတော့ပြေးရအောင်ပဲနောက်မှာလည်း damage တွေတောက်ရှောက်ပါလိုက်ရင်းနေပဲ Dab key ပြန်တော့ပေးထားရပါသေးတယ်အဲ့တော့ Angela ပါနေရဆိုရဲအတိုင်းအတာတစ်ခုမှာတော့ first starter လေးမှာတော့နှစ်သင်းလုံးတော့သူ ਹੀ ကိုကြီးပြန်တော့ချခဲ့တယ်ဆိုပြီးမဲ့လည်းပဲဟိုဘက်က Angela timing လေးကပို့ပြီးတော့အားတာနေခဲ့ရဗျအဲ့တော့မှာ first starter နဲ့တူ UK နှစ်ကောင်ကပြန်ပြီးတော့ကျွန်တော်ဘာမစ်ကိုပြန်တော့ပေးထားရပါသေးတယ်Blinks ကတော့ကျွန်တော်တို့ button မှာတော့အရန်ကြီးတော့သူချိန်သားခဲ့တော့ရောက်မလာခဲ့ဘူးပေါ့နော်ဒီ channel လေးကတော့တစ်ဖက်ကလည်း Angela ဖြစ်နေတဲ့အတွက် hacker ဘာညာပူရတဲ့အချိန်မှာပို့ပြီးတော့အဆင်ပြေပြဒီ check ကိုတော့ကျွန်တော်တို့သွားပြီးတော့စောင့်တော့စောင့်ကြရမယ်ပေါ့နော်အဲ့လိုမျိုးလေးရောရှိโอเคအဲ့တော့เนาะမြန်မာတင်းနေတော့ဒီ game number 2မှာတော့တစ်ဖက်တင်းနဲ့ revenge လေးကိုစပြီးတော့ခံနေရပြီဆိုတော့တိုင်းတာလေးကိုရှိနေခဲ့ပြီတစ်ဖက်တင်းကိုလည်း UK နှစ်ကောင်နဲ့ fast star တွေပြန်ပြီးပေးထားတယ်ဆိုတော့တိုင်းတာတစ်ခုမှာ 1.2 လောက်တော့ပြန်ပေးထားတယ်ခြုံထဲမှာ final stat အထက်လေးတစ်ဖြတ်ရိုက်ပို့တဲ့ဂျူးစားတဲ့ပို့ကျွန်လာတဲ့ကောင်ရဒီကိုထက်တော့ထိန်းထားပေးတယ်ပဲ state damage တွေဂျိုင်းမှာထိရလိုက်ပြီနောက်တဲ့ကောင်ကတော်တော်ဘောရီပေါ်ရှင်း2 man မှာတက်ပြီးတော့နောက်တဲ့ jungle တစ်ကောင်ကထိရနေနေပဲ goal လိမ့်တာတစ်ကောင်ကထပ်မံဆုံးသက်နေနေပဲ state 3 man မှာတော့ triple key လောက်တိကိုပါထပ်ပြီးပိုင်ဆိုင်သွားပြီဗျ stitch triple key နဲ့ဒီပဲလုံးဝ no gap တကူဦးဆောင်သွားခဲ့တဲ့ချိန်တကူမှာတော့112 kill ဆိုတော့ goalie နဲ့တဖက်က Burmese ကိုဖြတ်တန်းရင်းနေပဲ900အထိပဲစာပြီးတော့တားတဲ့အပြင်ပေါ်လာ goal ရှိအကုန်လုံးပါဆက်ပြီးတော့300လုံးအပါယူသွားခဲ့တဲ့နောက်မှာတော့ game number 2မှာတော့ Burmese ကိုစာပြီးတော့ဦးဆောင်လာခဲ့ပြီလည်းဖြစ်ပါတယ် oh my god stick a damage တကယ်ဦးများနေခဲ့တာ9မိနစ်မတိုင်ခင်တကူမှာကျော်ရဲ့ goal line ရဲ့ goal ရှိအကုန်လုံးနဲ့တူ first tower တလုံးမှာထပ်မံပြီးတော့ရရှိထားတဲ့ mass map ဖြစ်နေတဲ့ stick SDR မှာလည်းเนาะကျွန်တော်တို့ဝင်ရောက်နေခဲ့တဲ့ Bruno ဖြစ်နေခဲ့တဲ့အတိုင်းအတာတစ်ခုမှာကျွန်တော် has claw နဲ့တကယ်ကိုကောင်းနေခဲ့ပြီ1500လောက်ထိကို stitch တောက်လျှောက်တာသွားခဲ့တဲ့ချိန်လေးပြ triple key နဲ့ goal ရှိအကုန်လုံး first tower ရရတယ်ဆိုတဲ့ချက်တစ်ခုကတော့ stitch တော်တော်လေးလာကျွန်တော် lower gain ရအဆင်ပြေသွားပြီလို့ပြောရမယ်ဒီပုံစံနဲ့ဒါဆက်ပြီးတော့သူထိန်းသိမ်းသွားနိုင်မယ်သူအရင်မကြုံလုံးဝ aggressive damage တွေပေးနေမှာဆိုတော့ဒီပါလာက group ကစတဲ့မတိုက်ခွေထပ်ပြီးတော့ထိန်းထားခဲ့တော့ damage တွေအောက်မှာတော့ final slap မှာ share တော့ဒီနေ့ရရင်တော့မရသေးဘူးပြ ionic ash ပြန်ပြီးပေးထားခဲ့ရဆိုတော့ဒီဘက်ကလည်း 4 pin နဲ့ flicker ပြန်တော့ကုန်သွားခဲ့ပါပြီအကန်ကောင်းသွားလို့เนาะကန်ကောင်းသွားလို့ကန်ကောင်းသွားဆိုရင်ဒီ angela အနေနဲ့အိမ်နောက်မှာချက်ချင်းပြန်ပြီးတော့ damage လေးတွေပေးပြီးတော့เนาะ yuki ဘာတွေပြန်ပြီးပေးရနိုင်ကြီးတော့ရှိပါသေးတယ်လောလောဆယ်ကျွန်တော် goal လေးမှာပြင်ပြီးတာနေခဲ့ပြီ first starter မှာ hiroki နှစ်ကောင်ပြန်ပြီးတော့ပေးခဲ့ရတယ်ဆိုပေမဲ့ပေးထားတဲ့ network different 1.3 ကိုတောင်မှကျွန်တော်တို့ရဲ့ barmis ကပြန်ပြီးတော့ရယူအောင်เนาะကျွန်တော်တို့စွမ်းဆောင်ပေးနိုင်ခဲ့တယ်အိမ်နောက်မှာနောက်တဲ့ဒီ second starter လေးကိုပါပြန်ပြီးတော့ပိုင်ဆိုင်သွားခဲ့မယ်ဆိုတော့ပိုတာတဲ့ network different ကိုထည့်ရမှာ final step တွေထည့်ရထားရတယ်ဒါပေမဲ့အကောင်းဆုံးပြန်ပြီး hero တို့ကြိုးစားနေနေတယ် blink input ရှိပါရဲ့ပြန်ပြပြမှာလည်းနေတဲ့လလီနဲ့စပြချတာပြီးတယ်ဆိုတော့ Nico Redistribution မှာ No Impulsion တော့မှာတော့တက်ပြနေတာပြီးတယ်အားလုံးအရင်ဆုံးဆက်ပြပြသွားလို့နောက်တဲ့ Martin စကောင်ကတရားနေနေပဲ Angel တကောင်ကတက်ပြီးတော့ဆုံးတက်ပြီးလိုက်ပြီးရဲ့ဗျာဒါပေမဲ့1-for-2 trick တွေကမှာ Blink ပြန်တော့ချခဲ့ပြီးမယ်လုံးဝတန်တဲ့ Better Solution တခုတော့ Barmy Score ပြန်ပြီးတော့ဖန်နှိမ်ထားနိုင်တဲ့အတိုင်းတာတခုမှာ Stage ရောက်ရှောက်ပေါင်းလာရတဲ့ 4-1 မှာ Mayor First တော့ကလည်းချန်နေကအိဇာတကောင်လိုက်ပြီး Damage ပေးနေခဲ့တော့ Damage တွေအောက်မှာတော့ Nico တခါလည်း Captain လုံထိုင်းနေပဲ Million First Tower တော့ Barmy Scoreပွဲချင်း9မိနစ်ရောက်မှာတော့စပြီးတော့ရလိုက်ပါပြီတော်မြန်နေ game number 1တည်းစမယ်ဆိုတော့ဒီ game number 2ရဲ့ attacking တွေကပို့ပြီးတော့အားတာနေရလို့ပြောလို့ရတယ်ခုနရှေ့ပွဲတွေမှာက9မိနစ်မှ make a first tower ကိုရတာအခုတစ်ခေါက်ဒီ game number 2မှာကြောင့်9မိနစ်ပဲရှိသေးတယ် first tower ရထားတာဗျတော်လေးကိုကျန်းနေပါပြီ draft team မှာရဲ့ early to mid potential လုံးဝများပြားနေကြတယ် 8.8 lot ကိုရရှိထားခဲ့တဲ့ Burmese score ချန်နေခဲ့တဲ့ first tower တိုင်းအောင်လေးမှာထပ်ပြီး try ကိုကြိုးစားနေကြတယ်ချင်းလေးပေါ်ပါလာခဲ့တဲ့ ether တကောင်ထပ်ပြီးတော့ train ကိုကြိုးစားနေရအရင်မရောက်ဘူးဗျနောက်မှလည်း zero ပြန်ပါလာတယ် Tigra implosion tree log ပါလာပြည်တယ်မရောက်တော့ body က damage မှာ zero အရင်မရောက်ဘူးဗျတစ်ဖက်ချက်မှာ mission nebul passion ဒီက backline ကိုပြည်တဲ့ damage အောက်မှာတစ်ဖက်က4 bit တခါလေးပူလာခဲ့တော့က Martin တောက်ချောက် stitch ကန်နေခဲ့တော့က body shot တွေ damage ယူနေတာတောက်ချောက် shadow light dive နေခဲ့ damage အောက်မှာအရင်တော့မရောက်လိုက်သေးဘူးဗျအဲ့တော့ Burmese score တော့ကျွန်တော်ပလစ်ပြန်ပြီးပေးထားတယ်ဆိုပလစ်ရဲ့ emotion ကပတေတိုင်းစီပတေတိုင်းစီမောက်လောက်ွက်တီးပြနေရစတိမတီးသေးဘူး hero game မပေးရမချင်း Burmese score ရဲ့ network တီးကမချသလို damage ကြီးကလည်းကျမှာမဟုတ်ဘူးပြပြီးတော့ stick ကိုတင်းချင်းမှာမေးဖို့တော့ကလည်းမလွယ်ဘူး6မိနစ်ပဲရှိသေးတယ်ထွက်ထားတဲ့ item ကိုပဲ show ပါဟိုဘက်က match map အခုချိန်ထိဘာ item မှမပြီးသေးဘူးဗျနော်ဒီသွားမချိုးသားနေခဲ့ Burmese အနေနဲ့အရင်မရတဲ့ချိန်တွေကတော့ share တို့တခါတည်း hack သွားပြီးပူးချင်းပဲအရင်တော့မရသေးဘူးဗျဒါမှမဟုတ် Burmese အနေနဲ့တစ်ဖက်ကလုံးဝဘာရှာတောက်ရှော့ rolling နဲ့တိုးလာခဲ့တဲ့ damage တို့အရင်ကတော့မခံစားနိုင်ဘူး
Angela ဒီလဲ Martins နဲ့ Trisla ရဲ့ damage တွေကညောသူတို့ရဲ့ front line ကအဆင်ပြေနေရတယ်ထင်ရပြီ။နောက်ပိုင်းတစ်ချက်မှာဒါ stage pushing နဲ့ blink ရဲ့ implosion နဲ့တောက်လျှောက်ပါလာမယ်ဆိုရင်တော့ဗတယ်မှာတော့ tin legan အနေနဲ့အရင်ရောမလွယ်ကူတော့ဘူးဗျ။ဟုတ်တယ်။ကဲ6မိနစ်ဆိုတဲ့ time နဲ့တစ်ခုမှာ now 4k ပါ။နော်ကျွန်တော်တို့ data တစ်ချိန်ပြန်ပြီးပိုင်းဆိုင်ထားသလို tower 4လုံးတောင်ပြင်ပြီးရတာဗျာနော်။ mega fast tower တွေtop lane ရဲ့ fast tower second tower တွေ only fast tower တစ်လုံးစုစုပေါင်းကျွန်တော်တို့ data 4လုံးထိ sorry ဒီ tower 4လုံးထိရထားပါတယ်။အဲနောက်မှာနောက်ထပ်ဒီ data လေးကိုပါထပ်ပြီးပိုင်းဆိုင်သွားမယ်ဆိုရင်တော့ 5k nova lock ကတော့ acc ကိုရပါဗျာနော်။ကဲ5 never know what to do ဆက်လက်ပြီးတော့ Burmese ကိုကြိုးစားနေကြတဲ့ချင်းတို့ကလေကန်ဘက်ကလည်းဒီတာတွေကိုသူတို့ပြတော့ယူလာ blink နောက်တစ်ချက်ရှေ့မှာတပီထိန်းတာကတော့ damage အောင်မအရင်မရောက်ဘူး share လို့ light dive ပြီးဒီပြ and edge တွေ transfer wedge အောင်မပါချ rolling တောက်ချက် bombardment မှာပြန်ပြီး trisla penny ဆိုအဲဒီဆံပြပေးပါခဲ့ပြီ stage ကန်ချက်တွေအောင်မ install in ပဲနောက်ကတောက်ချက် damage တွေ light ပြီးတော့ပေးနေခဲ့တဲ့သူတော်တော်လေးများနေခဲ့တဲ့ bowling shot တွေအောင်မှာတော့လေကန် piano four back သွားရပါပြီ stage ရဲ့ damage ကိုဒီချိန်မှာဘယ်သူမှမခံစားနိုင်တယ်ဟုတ်ပြီနော်နေတဲ့ကန်ဘက်ကကျွန်တော် martis နဲ့ trisla ဆိုဒီ martis နဲ့ trisla လွဲလို့ပေါ့နော် channel သူတွေတိတ်တော့မရတော့ဘူးအဲ့တော့ share လို့တော့တဲဘာတဲကောတာ decimation နဲ့တော့ပြန်တော့ပြတ်သွားခဲ့ရပြီနီကိုထိမှာတော့ခံပေးနေတော့မယ် stay ပြန်ပြီးဝင်လာတယ် damage ပေးဖို့တော့ပြန်ပြီးကြိုးစားနေတယ် creep လေးတက်လေးတက်တော့ပြန်ပြီး stay damage တတော်များတယ်လုံးဝမခံစားနိုင်ဘူးဗျအဲ့တော့အဲ့လက်တက်လေးတက်တက်လေးနဲ့ပဲနောက်တစ် second လုံးပါထပ်ပြီးယူဖို့အတွက်သူပြင်ဆင်နေသေးတာပါဘာမစ်ကောသူတို့တာတဲ့အချိန်မှာလုံးဝပြန်ဘက်ကိုအသက်ရှူကမပေးပဲနဲ့ pressure ပေးရဆိုတဲ့ကစားရတစ်ခုပြလိုက်ပြီကျွန်တော်တို့အရင်အရင်နေကတွေဒါသူတို့ရဲ့အကောင်းဆုံးပုံစံအောင်သာရခဲ့မယ်ဆိုတော့ဒါကျွန်တော်တို့အရင်ကြီးဘယ်သင်းကိုမှကြောက်စရာလိုရအနေထားမျိုးတော့မဟုတ်ဘူးဗျအဓိကပြိုင်ပွဲအသင်းတွေကကောင်းနေဆိုတော့ကျွန်တော်တို့ရဲ့အဆုံးအစွန်ဆုံးသောဆွမ်းဆောင်တွေကိုမရတဲ့အခြေအနေမျိုးတွေမှာကျွန်တော်ကလည်းရလက်စုကလီကြုံခဲ့ရတယ်ပေါ့နော်ဒါမှလည်းပဲသူတို့ရဲ့အကောင်းဆုံးချိုးတဲ့အခြေအနေမျိုးတွေ drafting တွေကျွန်တော်ရလာခဲ့တဲ့နောက်မှာတော့ဘာမစ်ကောအနေနဲ့လက်ရှိမှာလည်း now get မှာ 4.5.4k ဂိုးလီနဲ့ထပ်ပြီးတော့ရှိလာပြီဗျနောက်ထပ်မလည်းပဲ raw ပါထပ်ပြီးတော့ပြီးသွားတယ်လို့ကိုယ်လည်းနာကောင်ရှားတဲ့ network gap ဒီလေနှစ်ဆလောက်ထိကိုကွာလာပြီတကယ်တကယ်နှစ်ဆဗျာ 4.8 နဲ့ 8.2 ဆိုတာဂျားထဲမှာတကယ်နှစ်ဆကြီးပါနော်အိုင်နယ်ကိုပြန်ပြစ်ကြည့်မယ်ဆိုလည်းဂျားထဲမှာနှစ်ချောင်းလောက်ဟာနေရယ်ပဲနော်နှစ်ချောင်းလောက်ဟာနေတယ်ပဲပြောရမှာပဲဟိုကနောက်ထပ် raw ကိုတဲမယ်ဆိုရဲ့အနေထားမှာကျွန်တော်တို့ကလည်း win chain ကိုထပ်ပြတဲနေချင်းရောတော်တော်လေးကိုကျွန်တော်တို့ဘက်ကိုရောက်ရှိနေနေထားမယ်လို့ပြောရမယ်ဒီ moment channel ကိုပါဆက်ပြီးတော့ထိန်းထားမယ်အရင် blaron ဖြစ်တာမျိုးတွေအရင်ကြီးကျွန်တော်တို့အမားလေးမလုတ်ပဲနဲ့ဒီတိုင်းလေးပဲ objective ပြယူပြီး dot shot တက်သွားမယ်ဆိုရင်တော့တစ်ဖက်ကကျွန်တော်တို့ front line ကိုကြည့်မယ်ဆိုလို့ရှိရင်လေသူတို့ရဲ့ A2 နဲ့ final slash 2 ဒီ penalty zone တော့ပဲရှိရပါတော့ကျန်တဲ့ GT မမ high ground defend လုပ်လို့ရတဲ့အနေထားမျိုးတွေအရင်ကြီးမရှိဘူးဗျာဒီခါတိုင်းမှာလည်းတစ်ဖက် second tower ထူပါ Burmese ကို dot shot ပွင့်တဲ့ဘာကြောင့်တို့လည်းပြန်ပြီး oh evolution နောက်တစ်ချက် final slash မှာသူတို့ပြန်တော့ damage တော့ပဲ another dot shot leader ပြန်ရရဗျာ it's a danger stitch most not get over damage the armor either တော့ထွက်ကြတယ်ပေးစတဲ့ဒီဟာလိုက်ပြီးတော့ကျောင်းနေခဲ့တဲ့ damage တွေအောက်မှာ stage double kill တဲ့သူပဲ Burmese goal ဒီ low ပါတက်ပြီးတော့ပိုင်ဆိုင်သွားဖို့တော့ရှိနေခဲ့ပါပြီကဲနော်လုံးချင်တိုင်းလှုပ်သွားပြီးရင်တော့ထွက်ချင်တယ်လို့တော့ပြန်တော့ထွက်သွားခဲ့တာ Burmese goal ပဲရှိတယ်ဗျာနော်အီလိုကတကောင်းမှတော့မပေးလိုက်ရဘူးနော်ကျွန်တော်တို့ mega lane ဒါမရတဲ့အနေထားမှာတော့ tower တွေပဲကြော်ပြီးတော့ဟာရိုက်နေခဲ့ရဗျာအဲ့တော့မှတော့နောက်ဆက်ပေါ်လာခဲ့တဲ့ fast low ပါထပ်မံပြီးတော့အရှိပိုင်ဆိုင်သွားခဲ့မယ်ဆိုရင်တော့ဒီ fast low နဲ့အတူပွဲအနိုင်မဲ့အနေသားတစ်ခုပါသူတို့ထိရနေပါသေးတယ်။ Now gap ကအရင်ကွာနေခဲ့တဲ့တင်းချားထဲမှာ stage သူရဲ့ body shot damage တူတစ်ဖက်က front line က fighter ရဲ့နေတာဘလူးမတော့မခံစားနိုင်တော့ဘူးဗျ။ share လို့လည်းဒီချိန်မှာတတ်မဲ့ damage နေတယ်တစ်ဖက်မှာကျွန်တော်တို့ b best ဘလူးမတော့မလုံလောက်သေးဘူး level 10မှာရှိတဲ့ messman beatrix ဒီလည်းခုမှ add တချောင်းမဲ့ပြီးသေးခဲ့တဲ့အနေသားမျိုးတွေမှာတော့လေးခန်းအနေနဲ့ game 2မှာတကယ်ဟိုဘက်ခက်ခက်ခက်ရင်ဆိုင်နေရတယ်လို့ကျွန်တော်တို့ပြောရမယ်။ဟုတ်တယ်။လက်ရှိမှာလည်းဒီ low နဲ့ဒီ now gap ဒီ 9k nova lock တွေကိုကွာဟနေခဲ့တဲ့ချိန်တစ်ခုမှာတော့Burmese goal ဒီ game 2ပါဆက်လက်ပြီးတော့ first down နဲ့အံ့ပြီးတော့ကျွန်တော်တို့ရဲ့နောက်ထပ်အုပ်စုတက်မဲ့အခွင့်အရေးတစ်ခုကိုစုကင်သွားနိုင်အောင်မလားဆိုတော့တန်းပြီးတော့ကြည့်ရမယ်ဗျဟုတ်ပါရဲ့တစ်ဖက်မှာလည်းကျွန်တော်တို့လေးခန်းအနေနဲ့ရောင်းနေတယ်လေးပဲဒီ bombardment တွေပါရှိတယ်နေပြီးတော့ passion တွေရှိတယ်ဆိုပေမဲ့အရန်ကြီးတော့မလွယ်သေးဘူးဗျဒီချိန်တစ်ခုမှာလည်း blink ရဲ့ implosion တွေနောက်တစ်ချိန်ထပ်ပြီးတော့လောက instagram movement တွေများပြနိုင်အောင်မလားလုံးနဲ့အတူပဲထပ်ပြီးတော့ Burmese goal တက်လာနိုင်ခဲ့တဲ့ချိန်တစ်ခုမှာတော့ကျွန်တော်တို့တစ်ဖက်ကလေးခန်းပြန်ပြီးတော့ defend ရပါအောင်မေးကိုယ်ရင်းကိုရင်းစမ်းနေမှာထပ်ပြီးတော့ရလာခဲ့တဲ့ Burmese ကိုရဲ့ first law နဲ့တူပဲကျွန်တော်ရှိကပြောခဲ့သလိုပဲဒီ first law နဲ့တူပဲတခါလေပွဲအံ့မဲ့အခွင့်အရေးတွေပါနေများတခါလေတန်းပြရသွားနိုင်မှာလားထပ်ပြီးကြည့်ရပါမယ်ရှိကနေရောင်ပြရောင်ပြ spare တွေကြားထဲမှာဒီ blink ရဲ့ now flicker infusion တကွက်ခုနကလည်း3 man ဒါပေမဲ့ finance လက်ဖျက်ရိုက်တဲ့အနေထားလေးကိုတော့ကျွန်တော်နည်းနည်းလေးတော့တတိထားရမယ်ဒါပေမဲ့နောက်မှာ lina ရဲ့เนาะကျွန်တော် netherland တွေပါရှိနေပါသေးတယ် acc ပါပဲ first law တွေကြားထဲမှာတော့ mega tling ကတော့တတရားနဲ့ပြန်ပြီးရအောင်မှာဟိုဘက်က share ကိုတက်ဖို့အတွက်တောင်မှ damage ကအရန်လောက်မနေတဲ့အတိုင်းတာတစ်ခုမှာတော့သူ mega နောက်တက်တလေးဟိုဟာဆက်လက်ပြီးတော့ BE ဘက်ကိုထပ်ပေးရဖို့တော့ရာဂိုင်းတော့အရင်များနေပါပြီ။ All Amy ကရရှိဖို့ Burmese ကိုတခါတည်းပဲကြိုးစားနေခဲ့ဆိုပေမဲ့ First Law Impact အရင်များပြီးမယ် Stage Check Damage တွေအရင်များနေခဲ့တဲ့နောက်မှာသူတို့အနေနဲ့အရင်ကြီး Low ဘက်တော့မကြည့်သေးဘူးပြ။ BG နဲ့တခါတည်းပဲ Lina Group Buster ပြန်ဆွဲဖို့ကြိုးစားနေတယ်ဆိုတော့နောက်ကပါလိုက်ခဲ့ Minion Wave တွေနဲ့ဒီပဲ Shadow Dog Shot Pressure လေးပေးထားခဲ့တယ်တခါတည်းပဲကြိုးရွာအရင်မလွန်ပါနဲ့။ Implosion မှာ Now Gen 3မှာတော့ Finish လက်မှာ Bombardment ပြန်ကြတယ်အရင်မရော Trisla Penny ဆိုတော့ Backline အရင်ထိန်လို့မရတဲ့ချိန်တစ်ခုမှာတော့ Double K ပဲ Zoo ရောပြန်ကြတယ်ပြ။ Nico 3 မှာ Down မှာတော့ Zoro Stage
Indonesia can get the arm, legendary and rubber. He's gonna take the triple as we are now. Long always, Stitcher can get the arm. The fuck on the two man down on the team league. The famous Yamalu, so we have two for the three saturation to Kumaro stage. And then you have four back like the Puka Ome. Yeah, I'm gonna lean on in it. And I'm gonna do that in Muri Netherlands. It's all with Miyake Utimor. I mean, it's a good thing. It's a dino to Kumo. Don't want to do it. It's a PMU to the chart up in. I get up. Lina, PMU to like a dino to Kumo. Now that Mega the Leova, celebrate your pine sign. Do I never make it? Don't lay low. PMU. Bami's go, pine sign dog, baby boy. ခုနကဘတ်တယ်လေးမှာမနိုင်ပြောမှာဆိုမြန်မာတင်းကြသွားရေလို့တော့မထင်တာဒါပေမဲ့စတစ်ချန်နေတဲ့တိုင်းတာတခုမှာအေးစတစ်ရဲ့ဒမ်မေ့ချ်ကိုပဲဟိုဘက်ကငါးအောင်လုံးနေလုံးဝမခံစားနိုင်ဘူးဗျာမစီးရဘတ်တယောဒီကဝင်းဝင်းနေချိုက်တောက်ရှောက်ပြီးသားခဲ့တဲ့ချင်တဲ့တခုမှာတစ်ဖက်ကစပယ်ဘန်ကိုဦးစားပေးရတဲ့ကျွန်တော်ထရစ်လာရောအားလုံးတို့ဖြစ်နေရေပေါ့နော်အဲ့လိုချင်တွေမှာသူတို့ရဲ့
ော်လေးကောင်းတယ်ဆိုပေမဲ့တစ်ဖက်ကလည်း final slash နဲ့ balance ကိုပြန်ပြီးတော့ဒါ Ethan ကောင်းကောင်းလေး control လုပ်ပြီးနေခဲ့ movement လေးကျွန်တော်တွေ့ရတယ်ဗောနော်အဲ့တော့ကြောင့်တော့နောက်က back line က Viva 2ဘောင်တော့ဝင်ပြီးတော့ထိန်းတာမျိုးထက်ရှေ့က front line မှာခံနေခဲ့တဲ့ကောင်းတွေကိုပဲကျွန်တော်တို့ implosion နဲ့တခါတဲ့အဆုံးသတ်တာပူကောင်းမလားလို့လीနောက်မှလည်း stitch ရဲ့ volley shot damage တို့သူတို့ blue မှာတော့မခံနိုင်တော့ဟုတ်ပြီးတော့ဒီ goal line နာနှစ်ကောင်ရဲ့ဒီ damage ဒီကဂျားမှာ9ကောင်တောင်กว่าဒါခုနကစတစ်ကက်ဒီပွဲမှာ damageပေးတာကအများဆုံးပဲအဲ့ဒါပြီးမှမှာဂျားရဲ့90ပြီးမှနော်ဟိုကလာတာဗျနော်ကဲဒီမှာ share တော့နောက်ကျထိန်းတာပေးသေးတယ်နောက်မှ share တော့ Lina ကွန်စီနဲ့ထပ်ပြီးတက်တက်လိုက်လေးနဲ့ဒီကတော့မယူပဲနဲ့တခါလေးပွဲကိုဖျက်ချင်တဲ့အတိုင်းဒါပေမဲ့ final slap ပြီးဂျားရဲ့မှာ share တော့ခဲတော့ခံနေရသေးတယ်ဒါပေမဲ့ Netherlands ဒီပါရှစ်ပန်နေသေးဆုံး3ကောင်4ကောင်လောက်တွေထပ်မိတယ်ဆိုပြီး Lina အနေနဲ့တော့ Netherlands ကိုတော့ပြန်ပြီးကွင်းကွင်းတော့ရရှိခဲ့ပါသေးတယ်အဲ့တော့ Nico အကောင်းဆုံး defense ပေးထားပါသေးတယ်ဒါပေမဲ့ချစ်ပြောက်တော့ဘက်တိုးတဲ့ import game 3ကောင်လောက်တွေတော့ထပ်ပြီးထိန်းထားပါသေးတယ်အဲ့တော့ damage တွေလုံနေပြီး stick လာဖို့တော့လုံနေပါပြီ share တော့ကို damage ပြပါလာရေးဆိုမဲ့တစ်ဖက်တင်းနေအရင်ကြီးများပြားလာတဲ့ damage ကိုတော့ပြန်တော့မပေးနိုင်သေးဘူးဗျတစ်ဖက်ချမ်းမှာလည်းထင်းလေးကန်းနေလုံးဝ artemis ကြီးမရှိတော့ဆိုတဲ့ချိန်တွေတခုမှဒီ lot ဒီလဲ burmese score အတွက်ပြန်ပြီးတော့ဖြစ်လာအောင်မယ်ဗျ tiger implosion လောက shoot ထားခဲ့တဲ့ damage တွေနောက်က control တွေအောက်မှာတစ်ဖက်က back line ဘလူးမတော့မရဘူးဗျ carbon line နဲ့ကလည်းနှစ်ပွဲစလုံးမှာ traditional esp laner ဆိုရဲ့ပုံစံအတိုင်းပဲတစ်ဖက်က back line ကို dog shot ကောင်းတိုးပြီးတော့ damage taken လုံထားတယ်လောက attention ယူထားခဲ့ရဆိုတဲ့ချိန်တွေမှာသူ့ကိုဖြတ်ဖို့အတွက် single target stamper မလာခဲ့တဲ့ထင်းလေးကန်းနေဒီချိန်မှာတော့ uns ရဲ့ diving တွေဘလူးမတော့မခံစားနိုင်တော့ဘူးဗျနောက်က stitch တော့ position ကောင်းကောင်းလေးစီအပိုင်ပေးထားနိုင်မယ်ဆိုရင်တော့ဒီ second low နဲ့အတူပဲ Burmese score တန်းတက်လာဖို့တော့ရှိနေပါပြီတကယ်ဒီပွဲလေးကတော့เนาะကျွန်တော်တို့ 2C နဲ့เนาะကျွန်တော်ပြတ်ဖို့တော့တကယ်ကိုရာခိုင်နှုန်းတော့များနေခဲ့ပြီဗျเนาะမချခင်ပေါ်လာတော့မဲ့ရလာတော့မဲ့ရောက်လာတော့မဲ့ low နဲ့အတူပဲနောက်ဆုံး throw ကြီးကိုဒါဆက်လက်ပြီးတော့ Burmese score နဲ့ချောသွားနိုင်မယ်ဆိုရင်တော့နောက်ဆုံး knockout stage ကိုဆက်လက်ပြီးတော့ talent နိုင်ဖို့တကယ်ကိုအခွင့်အရေးတွေအများကြီးဆက်လက်ပြီးတော့ပိုင်ဆိုင်ဖို့ပါအဲ့တော့နောက်တဲ့ဒီ low နဲ့ဒီပဲဟိုးဘယ်လေးနောက်ကနေ player က emotion နှစ်ကောင်တက်ပြီးထိန်းထားပြီးတော့ Nico တက်ပြီးထိန်းထားပြီးပါသေးတယ်အဲ့တော့မှ low နဲ့အတူပဲနောက်ဆုံး throw ကြီးကိုဆက်လက်ပြီးတော့ရိုက်ဖို့အတွက်ပဲကျန်တော့ရဲဆိုရင်တိုင်းတာတစ်ခုမှ stick damage ที่จ้าได้มาเป็น game number 2มาเลย Burmese score ดาวช็อตอันใหญ่ชิเนี่ยเป็นอซูเซียเนี่ยตะล้ําหมดด้วยตะเกออกางซ้องต้องฉินนี่ตะคู่ก็รออกางซ้องต้องละซ้วนอันนี้อตุเป็นดิจารย์ group stage เนี่ยตัวเนี่ยนอกซ้องปวยเลมาတော့ဖြတ်တာနိုင်ခဲ့ပြီလေဖြစ်ပါတယ်တကယ်တော့တက်ရက်တဲ့ Arlington Rotation တွေတကယ်ကိုကောင်းတဲ့ stage power spike ဖြစ်မှုတွေနဲ့အတူပဲ